ဒီတိကျဆောင် line back ကိုရောက်လာတဲ့အခါမှာလဲကိုက custom သွားဝင်တယ်ဝင်တဲ့အခါမှာ road တစ်ခုပေါ့နော် road တစ်ခုနေရာကိုကိုကသွားလျှောက်ပြီးတော့ကိုကလျှောက်ခဲ့ပြီးသွားမှာအဆင်ပြေရယ်ညီမလေးဘာညာတာကပြောပြီးအဲ့လို protection တစ်ခုဆိုလို့ရှင်စာချုပ်ချုပ်နိုင်လားဘာညာအဲ့လိုမေးပြီးသွားမှာအခြားလူကိုဆွဲထည့်လိုက်တာတို့ပြီးရင်ကိုကဟိုအဲ့လိုမျိုးပေါ့ဟိုဆက်ဆံရေးမကောင်းလို့အဲဆိုတော့အဲ့လိုမျိုးတပုတ်လေးလင်းနေပြောပြီးတော့အခြားလူကိုထိုးထွက်လိုက်တာဆိုလို့ရှင်ကိုလည်းခံခဲ့ရတာဆိုတော့အရန်စိတ်ဘယ်လိုပြောမလဲစိတ်နာတာပေါ့နော်ဒီလိုလူတွေရှိနေငါတို့ကနေရာဘယ်တော့မှရမှာမဟုတ်ဘူးဆိုရယ်စိတ်တည်အများကြီးရှိခဲ့ဘူးတဲ့အဲကတ်စတင်နေချူတို့ကိုခေါ်တယ်ဟိုအဓိကတော့ဟိုလူတိအောင်ပေါ့နော်လူတိအောင်ကတ်စတင်ခေါ်လိုက်တယ်သူတို့ရဲ့ဒီဇကားတကားရိုက်ဖို့အတွက်ကိုလူတိအောင်သူတို့တွေကတ်စတင်ခေါ်လိုက်ကြဘာဖြစ်ဖြစ်ဟောဒီဇကားကကတ်စတင်ခေါ်နေရဲ့ဟဲ့ဆိုပြီးတော့နည်းနည်းဟိုးလေးတကြော်ကြော်တော့ဖြစ်သွားတာပေါ့နော်တကယ်ကြယ်သူတို့ကတခြားအနောက်မှာသူတို့လူသူတို့ရွေးထားပြီးသားပါဝင်မဲ့သူတို့ရွေးထားပြီးသားပေါ့နော်တချို့ production တွေကြာလဲတကယ်ကတ်စတင်ခေါ်တယ်တကယ်လူတစ်တွေညီမတို့လူတက်တစ်စားတွေရွေးချယ်တယ်ပေါ့နော်ဟိုပြောမယ်ဆိုချူအမြဲအဲ့လိုပေါ့နော်ပြောနေကြစကားတခွန်းရှိရဲချူကအများကြီးအခုမှဟိုစပြီးတော့လောက်တာမဟုတ်ဘူးပေါ့နော်အနုပညာလမ်းကြောင်းကိုရှောက်လန်းခဲ့ရဆို၈နှစ်ကာလရှိပြီးအခုချိန်ရောက်မှချူရဲ့စ조사မှုလေးကနေရာတနေရာရလာရဲ့လို့ချူခံယူရဲပေါ့နော်ပြီးတော့ဒီကားလေးမှလည်းဒါကတ်စတင်နေအများကြီးရွေးကြတယ်အဲရွေးကြတဲ့ပုံမှာမှဒါမဟာအောင်လဲဒါချူဒီကနေပြီးတော့ဂျေဆုအများကြီးတင်တယ်ပေါ့နော်ချူကိုသူတို့သတိရပြီးတော့မှခေါ်တယ်ခေါ်ပြီးတော့ဒီကာရိုက်တာလေးမှသူတို့ခေါ်ပြီးတော့ကတ်စတင်ဝင်ခဲ့တာဖြစ်တဲ့အတွက်ဒါရိုက်တာတို့ producer တို့ကသဘောကျပြီးတော့ဒီကာရိုက်တာလေးမှာပါဝင်ခွင့်ရတဲ့အတွက်ဒါဘာဖြစ်ကိုယ့်ရဲ့စ조사အားထုတ်မှုလေးကနေရာတနေရာရလာတဲ့အတွက်ဟိုအချူဝမ်းလဲဝမ်းသာရဲခုံလဲယူပါတယ်ဟုတ်အဲအင်းပေါ့နော်ချူတို့လည်းဒါအရင်တော့ဆိုအများကြီးကြုံတွေ့ရတယ်အဲကတ်စတင်နေချူတို့ကိုခေါ်တယ်ဟိုအဓိကတော့ဟိုလူတိအောင်ပေါ့နော်လူတိအောင်ကတ်စတင်ခေါ်လိုက်တယ်သူတို့ရဲ့ဒီဇကားတကားရိုက်ဖို့အတွက်ကိုလူတိအောင်သူတို့တွေကတ်စတင်ခေါ်လိုက်ကြပါဖြစ်ဖြစ်ဟောဒီဇကားကကတ်စတင်ခေါ်နေရဲ့ဟဲ့ဆိုပြီးတော့နည်းနည်းဟိုးလေးတကြော်ကြော်တော့ဖြစ်သွားတာပေါ့နော်တကယ်ကြယ်သူတို့ကတခြားအနောက်မှာသူတို့လူသူတို့ရွေးထားပြီးသားပါဝင်မဲ့သူသူတို့ရွေးထားပြီးသားပေါ့နော်တချို့ production တွေကြာလဲတကယ်ကတ်စတင်ခေါ်တယ်တကယ်လူတစ်တွေညီမတို့လိုတက်တစ်စားတွေကိုရွေးချယ်တယ်ပေါ့နော်ဆိုတော့ဟိုခံရတဲ့လူလည်းရှိရမှန်ကန်တဲ့ production တွေလည်းရှိသူတို့အခြားအဲ့လိုပေါ့ဟိုနည်းနည်းလူတိအောင်လုပ်တဲ့ဟာတွေလည်းရှိရအဲ့လိုကြတော့ညီမတို့လိုတက်တစ်စားရေစ조사နေရတဲ့သူတွေကြောင့်အချိန်လဲကုန်နေဟိုနှစ်လဲနှစ်နာပေါ့အဖြစ်သူတို့လည်းသူတို့조사အားထုတ်မှုတွေကိုသူတို့နေရာတနေရာရချင်တဲ့အတွက်조사တာဖြစ်တဲ့အတွက်ကိုကိုနိုင်လဲအဲ့လိုမျိုးခံခဲ့ရတာအများကြီးရှိတယ်အဲ့တော့ကိုချင်းစာပါတယ်ဟုတ်ရှိခဲ့ဘူးတာပေါ့ဟိုဒီညီမတို့ဒီကိုဗစ်တွေပါရင်မဖြစ်ခင်တော့လဲအဲ့လိုပဲချူကလေဟိုအနုပညာလမ်းကြောင်းပေါ်ရောက်လာချူကပြိုင်ပွဲတွေကနေတဆင်းရောက်လာတယ်ကတ်စတင်နေကနေချူသွားတယ်အဲ့လိုမျိုးသူများတကာတီလို့ငါဒီကောင်မလေးနဲ့တီလို့ဒီကောင်မလေးကိုထည့်ပေးလိုက်ပါဆိုတော့ချူဘက်မှာတခါမှမရှိခဲ့ဘူးချူရဲ့အဲ့လိုကတ်စတင်ဝင်နေဟိုမစ်ပြိုင်တော့ကလည်းကိုယ့်ဘက်ကိုပြိုင်ပွဲတွေဝင်နေအဲ့လိုတချင်းဆိုလဲတချင်းဆိုပြိုင်ပွဲတွေမှာချူကတဆင်းဆင်းတက်လာရတာဖြစ်တဲ့အတွက်ဒီဒုက္ခတွေကိုကိုကတီတယ်ပေါ့နော်တီတော့အဲ့ဒီတိကျဆောင် line back ကိုရောက်လာတဲ့အခါမှာလဲကိုကကတ်စတင်သွားဝင်နေဝင်တဲ့အခါမှာဟိုကိုလိုပြောရမယ် road တစ်ခုပေါ့နော် road တစ်ခုနေရာကိုကိုကသွားလျှောက်ပြီးတော့ကိုကလျှောက်ခဲ့ပြီးသွားမှာအဆင်ပြေရယ်ညီမလေးဘာညာတာကပြောပြီးအဲ့လို protection တစ်ခုဆိုလို့ရှင်စာချုပ်ချုပ်နိုင်လားဘာညာအဲ့လိုမေးပြီးသွားမှာအခြားလူကိုဆွဲထည့်လိုက်တာတို့ပြီးရင်ကိုကဟိုအဲ့လိုမျိုးပေါ့ဟိုဆက်ဆံရေးမကောင်းလို့ဆိုပြီးတော့အဲ့လိုမျိုးတပုတ်လေးလင်းနေပြောပြီးတော့အခြားလူကိုထိုးထွက်လိုက်တာဆိုလို့ရှင်ကိုလည်းခံခဲ့ရတာဆိုတော့အရန်စိတ်ဘယ်လိုပြောမလဲစိတ်နာတာပေါ့နော်ဒီလိုလူတွေရှိနေငါတို့ကနေရာဘယ်တော့မှရမှာမဟုတ်ဘူးဆိုရယ်စိတ်တည်အများကြီးရှိခဲ့ဘူးတယ်ကြုံခဲ့ဘူးတယ်ဒါမှမဟုတ်လည်းကိုအကောင်းဆုံးစ조사တယ်အကောင်းဆုံးကိုအချိန်တန်ရင်တော့ငါနေရာတနေရာရမှာဆိုရယ်စိတ်နဲ့ဒီလိုနေရာမျိုးที่ရက်တည်နိုင်တာပေါ့နော်ဟုတ်အများကြီးပဲပေါ့မမရဲ့ဟိုဒါမမတို့ဆိုလဲအများကြီးကြုံခဲ့ရတာပဲကိုရီဆိုလို့ရှင်အမစ်ပြိုင်နေပြိုင်ပြီးတော့ခုနကပြောသလိုပဲအညူပညာလောကကိုရောက်တဲ့အခါမှာကတ်စတင်နေအစင်းစင်းဝင်နေအများကြီးချိုးနှိမ်ခံရတယ်အများကြီးကိုကရှောက်ခဲ့ပြီးမှကိုကိုမျောလင်းချက်တွေပေးပြီးမှမပါတော့ဘူးထဲမရိုက်တော့ဘူးဆိုတဲ့ဟာတွေဆိုလို့ရှင်အရန်ဟိုကြေကွဲခဲ့ရတယ်ငါတို့တော့နေရာမရှိတော့ဘူးလားဆိုတဲ့ဟာမျိုးတွေဒီအနုပညာလောက်ကိုမလောက်တော့ဘူးဆိုတဲ့ဟာမျိုးတွေတော့ခံစားခဲ့ရပါဘောနော်ကိုငိုတာကြတော့ကိုယ့်ရဲ့ခေါင်းအုံးပဲတိမယ်ပေါ့နော်အများကြီးခံစားခဲ့ရဆိုပြီးတော့ညီမတို့ဒီအနုပညာသမားတွေရာလေးဟိုအလုံးဒီအနုပညာကြောစမ်းတစ်ခုလိုရယ်ပေါ့နော်ပြီးတော့အချိန်ခါလဲလိုရယ်ချူးဆိုလဲဒီ၈နှစ်တာကာလအလုံးတောက်လျှောက်လုပ်ခဲ့ရတာချူး2015မှာမစ်ရတော့ဆိုလဲဒါချူးရဲ့အချိန်ကာလလေးတစ်ခုပေါ့နော်ဘာဖြစ်နေရာတနေရာရပြီးတော့သူမစ်ချူးစင်းဟန်ဆိုပြီးတော့လူတိများသွားခဲ့တယ်အဲ့အချိန်လေးကာလလေးတစ်ခုဂျားရဲမှာကြောက်လို့လဲ get ချားွားတယ်အဲ့လိုမျိုးမဟုတ်မမှန်တဲ့သူတွေနဲ့
တွေ့ပြီးတော့ကိုယ့်ရဲ့အနုပညာကရောက်တင်းတလောက်မရောက်ဘူးပေါ့နော်အဲ့လိုမျိုးအလိန်ညာရင်းနဲ့ပဲတွေ့ပြီးရောက်တင်းတလောက်မရောက်ဘူးအခုဒီအချိန်ခါလေးကကျတော့ကိုယ့်ရဲ့ဇွဲမလျှော့ပဲစ조사မှုလေးကအချိန်လဲကျလာတယ်ကံလေးကလည်းနည်းနည်းလေးကိုယ့်ရဲ့နေရာလေးကိုလောကကြီးကကံတစ်ခုကကိုယ်အချိန်လေးကျလာရဲ့လို့ထင်ပါတယ်အဲ့အကြောင်းလဲညီမဇလန်တွဲတွေတော့ရှောက်ရိုက်နေရတယ်အခုဘာဖြစ်ကိုယ့်ရဲ့ကံလေးနည်းနည်းလေးပြန်ကောင်းလာရဲ့လို့ညီမကတော့ခံယူပါတယ်အဲပြီးတော့ကံကြီးပဲလဲကောင်းနေဖို့မရဘူးကိုယ်ကလည်းစ조사နေဖို့လိုတာပေါ့လေဆိုတော့ကို့လိုပဲဟိုအဲ့လိုမျိုးဆွဲမလျှော့ပဲနဲ့ဒီစ조사နေကြတဲ့တသစ္စာညီမလေးမောင်လေးကိုလည်းဆွဲမလျှော့ပဲနဲ့လောက်ပါလို့အချိန်ကျလို့ရှိရင်တော့သူ့နေရာနဲ့သူဖြစ်သွားပါလိမ့်မယ်လို့ဟုတ်